သဒ္ဒနာတော်နှစ်25952ခုနှစ်ကောဇာတက္ကရေထောင့်380ပြည့်တပေါင်းလဇန်6ရက်တက္ကရေ2009ခုခုဖေဖော်ဝါရီလ28ရက်ဩစတြေးလျနိုင်ငံစည်နေမျိုး ဒေါက်တာသောမတ်စ်နဲ့ဒေါက်တာရိုးစရူလူတန်းထားတဲ့အာရမီဓမ္မရည်တာအတွင်းမှာစင်ကျင်းပပြုလုပ်တော်တရားနာကြားလို့ကြင်များအတွေ့ဓမ္မဒါနတရားအလှမရဒါနအမြိုက်နိဗ္ဗာန်အလှယနေ့ညာပေးလှူတဲ့တရားအလှပွဲမှာဟောကြားအပ်တော် မန္နာကြီးကကျုံဖြည့်ရတရားတော်မ oh ိမိတို oh ့မန္နာတွေထားလို့တယောက်နဲ့တယောက်မောက်မာနေကြရင်မန္နာတရားတွေကိုမပင်နိုင်ရင်ဩကြောက်เสียခေါင်လောက်အောင်ကိုရှစ်တန်းနေလေရက်ဆိုင်လို့အယုံညံ့ဆုံးကျုံဘွားကိုတောင်ရောက်နိုင်ပါလားလို့ကိုယ့်ရဲ့မထင်မှတ်တဲ့ မနာတရားလေးကိုထိမ့်ချုပ်မှားထမ်းနိုင်ခြင်းဟာရထားတဲ့ဘုရားကြီးအကြီးအကျယ်ဆုံးရှုံးနိုင်တာဖြစ်တော့ဒါမျိုးတွေနဲ့မကြုံရအောင်ကိုယ့်ကိုယ်ကိုအချိန်မီလေးလွတ်မြောက်နိုင်အောင်ဘယ်လိုကြိုးစားရမလဲဆိုတာကိုယနေ့တစ်မျိုးຫນာရမှာဖြစ်တော့ဒီတရားကိုမဟုတ်ကြမနာကြမီဆက်ရှိရဲ့လုံးလုံးမှလည်းရောက်စီလာတဲ့အချိန်ပိုင်းခြားလေးမှာတရားစခန်းနေဖွင့်ပြီးတော့လေ့ကျင့်ပြုခဲ့တဲ့ တရားတွေကိုလဲຫນားကြပြီတော့ကျေးဇူးပြုခဲ့တယ်ယနေ့နောက်နောက်ဆုံးညဖြစ်တော့သောရစင်များအတွေ့ဟောကြားပြတဲ့တရားတော်ဒီရဲ့ကောင်းမှုကုသိုလ်အတ္တိတိတွေကိုလဲဘယ်အမြတ်တန်းနေပြီဝေတဲ့အခါမှာအတူလာရောက်ပြီတော့သန္ဓေရတစ်လျှောက်လုံးမှာမတော်မှုသည်မြည်သည်မရှိဆီမျိုးတတ်ဆက်ခဲ့လို့မချွတ်မလုပ်သေးတဲ့ပုဂ္ဂိုလ်ကြီးဌာန်ဝင်တဲ့ပုဂ္ဂိုလ်ကြီးကိုရဆီမျိုးတားခြင်းတွေကလဲများစွာရှိကြသလိုတရားຫນားကြလို့တဲ့အနတ်ပြမာတွေကလဲရှိကြတဲ့အတွေ့ ဓာရီအလုံးကိုဖိတ်ကြားပြီးမှပဲဖရာကိုရှိခိုးလို့တရားကိုဟောမနာနာဖြစ်တဲ့အတွေ့အာယုံတပ္ပသိမသွားပဲလေးလေးစားစားလေးအာယုံပြုထကြပါဘာသာတနမမကသ္ပေတုနံဒုရိတုံလပံဘယာတိတာဒုက္ခဝန္တုမောဒန္တုတဟညာတိပိသာတနမမကသ္ပေတုနံဒုရိတုံလပံ ဗျာတိတာဒုက္ခဝန္တုမောဒန္တုတဟညာတိပိပန္တာတ္တပုရိတာကောင်းစိုးနဲ့တန်းခွဲကြရန်ကိုဧကံလူလ္လဥတ္တရောစဉ်ပြိဋ္ဌာဏ်များတို့တဗိဗုဒ္ဓဥပါဒာခဏစုံတိုက်ခါကောင်းကြဲကြုံလုံးစုံကုန်တော်တာတနာမမကဓမ္မအရမနဌာနတွင်အတ္တမပြေဓမ္မခြေ၍အနိကုဒာများစွာမြေကိုမြတ်နိုးနှစ်သက်စုံမဲ့ခြေခင် တေဝဝင်赖သသဒ္ဒနာပက်တော်တာဖြစ်ကြကုန်သောဘုရားမြတ်စွာကပါမြတ်စွာသဒ္ဒနာဆက်ဆက်ကမိဘဆရာသမားဆွေမျိုးမိတ်ဆွေကြီးကုန်မောနမတပည့်ဓမ္မတ္တတော်ဆက်၍တမလဘုရားပြောင်းတော်ကြကုန်သောပုဂ္ဂိုလ်များနည်းတခွာယံဆင်ုံတော်ကုန်မြတ်စွာတို့သည်အထိတုံလည်းပံသဒ္ဒနာပါခာတမယတွင်တဘာရပင်ခြားနာခြင်းလေအမှန်ပင်ခဲ၍လွန်ကဲကြတ္တိအောင်ဘွေတိဖြီတိဓမ္မောတရဆိုတဲ့အမြတ်ရည်စင်တရာတော်မြတ်ကြီးကုန်သူနန္တု သူဗာမံငါသွားမြည်တို့တပါးကိုမမင်ပွဲတရားကိုဒါခင်တွဲยုံဗာမံနင်တကယ်အသုံးကြမြူကိုကိုကိုစုံมาလဲยုံထจั่วลาตတ္ထာစိတ္တနာနဖျားညီမြာလေး瓦ธิပတိလက်စီညီပြတတိမကွာ나อยู่จินต้องไล่จาဗာกုံလောဒေသနာမမကธรรมအရမနှစ်ဌာနတွင်အာထမဖြစ်ဓမ္မခြေ၍အနိကိုသာမြาสวามမျိုးကို мян นูနှစ်သက်စုံမဲ့ခြေခင် တဘဝင်赖စာ <noise> းသောတဒနာပဲ့တော်တာဖြစ်ကြကုန်သောဘဝမြတ်စွာကပါမြတ်စွာသန္တာဆက်ဆက်ကမိဘဆက်သမဆွေမျိုးမိတ်ဆွေကြီးကုန်မနာတပြိဓဓမ္မတဆဲ့၍တမလဘဝပြောင်းသွားကြကုန်သောပုဂ္ဂိုလ်များနည်းတခွာရဟန်းရှင်တို့ကမြတ်စွာတို့သည်ဘ야တီတံပစ္ဆုတ်ပန္ဒနပြချောက်ဖွယ်ပေတွယ်တွယ်မှကိုယ်ဝယ်စိတ်ဝယ်ညှွယ်မရောက်လုံးရောက်ကုန်သည်ဝဘ야တီတံတယေတမယစီဝါယင်းနဲ့နေရထိုင်ချင်းမှယေးပြန်မင်းယေဆိုယေမိထင်းယေဟုယေထတ်တပေးရနဲ့နာကနောင်ဝယ် အဘယ်ဆောင်ရီဒုက္ခဘေးရောမှာခင်ဝဲလွန်မြောက်ကုန်သည်ဒုက္ခကိုရောစေရောနှင့်တော့ဒီငိံစီစဉ်ကွမ်းလာဘေးတည်သောမနာတတ်တွေတဖွာဖွာနဲ့ဖရရားတရားတော်တွေကိုတွေးစားမတရားလက္ခဏာတွေကိုပေးချလဲအိမြချမ်းသာကြကုန်သည်ဟွန်တုဓမ္မဝေဒကတိဓမ္မစာရင်ဟူသောဒေသနာတော်နှင့်အကန့်ကြီးသည်ဖြင့်ထိုက်တည်းစစ်စစ်အမှန်တန်ဖြစ်ကြပါစေကုန်တည်း ေတသဒနာမမကဓမ္မအာရမနဌာနာတွင်အာတမအဖြစ်ဓမ္မချေ၍အနိကောသားမြစွာမြေကိုမြတ်နိုးနှစ်သက်ဆုံးမဲ့ချစ်ခင်တက်ဝင်လိုက်သာထသောဒနာဘက်တော်သားဖြစ်ကြကုန်သောဘဝမြစွာကပါမြစွာဒနာဆက်ဆက်ကမိဘဆယ်သမဆွေမျိုးမိတ်ဆွေကြီးကုန်မနာတပြိဓမ္မဒသရွေတမလမဘဝပြောသွန်းကြကုန်သောပုဂ္ဂိုလ်များနည်းတခွာယဟဆိုင်တို့မြစွာတို့သည်တာဟညာတိပီကောင်းစွေတွေတွေဖောခကိုတောင်းစုမချွေးပဲအချူချသည်ဖြင့် တကားရတကိုယမကအပုန်းနေဖြစ်မျိုးဆွေဟုတမ냐ညီကောမောဏမာညာတိတာလောဣတာမြေလင်းဆွေမျိုးပေါပေါသင်းနေတကွာမော်ရန်တူဝါမြောက်တော်မူနိုင်ကြပါစေကုန်တည်းဝါမော်ရန်တူအစဉ်ပြူတဲ့စင်နှလုံးကြောင့်ဆွေမျိုးနဲ့မျက်နာဝဲဖြူဒဏာဆိုင်သွဲတို့တဖွဲဖွဲတလက်လက်အောင်တွေတွယ်ဆက်ပြီးဘဲဘက်ကဘသူကိုကြိလိုက်တန်းဆူလိုက်တန်းဆွင်ဆွင်ဆိုလျက်အပူဆိုးတပေါင်းတစ်ဆက်ကမှမိမခပဲအေးမြလျှံတောက်နေဘန်းတိုင်းစခန်းပါအောင် ဝမ်းမြောက်ကြည်နူးတော်မူနိုင်ကြပါစေကုန်သတည်းသာသနာ့တရားမိမိတို့နဲ့အတူတရားတွေကိုလည်းအတူနာနိုင်အောင်ပြည့်ဝတဲ့များများတွေကိုလည်းအတူတ ారు ခေါ်ဆုံနိုင်အောင်ဖိတ်ကြားတဲ့ဖိတ်ကြားတဲ့ပုံကိုလည်းဖိတ်ကြားပြီးတဲ့နောက်မှာတရားကိုမဟုတ်မှီမနာမီမူလတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနှမောပြန်ဘုရားရှိခိုးနဲ့ရှိခိုးချញုံမှာဖြစ်တဲ့အတွက်ကြောင့်မလို့ လေးလေးစားစားလက်ကိုချီမလို့အာယုံပြုထားကြပါနမတတ္တယတောမဟိမတောယတတတမောနာနမတတ္တယတောမဟိမတောယတတတမောနာနမတတ္တယတောမဟိမတောယတတတမောနာယတောမဟိမတောအကြင်တာဏပါရမီသီလပါရမီဣနှကမပါရမီပညာပါရမီဝိရိယပါရမီ ကန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခာပါရမီတိဟုသောပါရမီ၆ပါး30မြားကျဲအညီပါရမီတော်၆ကိုဖြည့်ကျင့်တော်မူခဲ့တော်တကောတေတိအစွမ်းကြောင့်ဝါဥ္ဇာပစ္စည်းကို ਸੁ ညင်တမေတာကို ਸੁ ညင်ဇနီးမယားကို ਸੁ ညင်အင်္ကာချင်းငယ်ကို ਸੁ ညင်အသက်ကို ਸੁ ညင်တိဟုသော ਸੁ ညင်ကြီး၅ပါးကို ਸੁ ညင်တိဟုသောတကောတေတိအစွမ်းကြောင့် ဝါဒရဝပောင်းရင်ကျိုးငါဖြစ်ကျင့်တော်မူခြင်း၊ဆွေမျိုးပောင်းရင်ကျိုးငါဖြစ်ကျင့်တော်မူခြင်း၊ဖရာဖြစ်ကျိုးငါဖြစ်ကျင့်တော်မူခြင်းတိဟုသောစရိယာသုံးပါးကိုဖြစ်ကျင့်တော်မူကဲ့တော်တကောသိတ္တိအစွမ်းကြောင့်ဝါသေးဝပုတ္တမံကိလေသံခံတံမံမေစုမံပိသင်္ခါရမံတိဟုသောမံငါးပါးကိုအောင်မြင်တော်မူကဲ့တော်တကောသိတ္တိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအားနေဝိမာအေစေတိတ်ထဲ့လညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူကဲ့တော်တကောသိတ္တိအစွမ်းကြောင့်ဝါမဟာပရဏဓုဂရစရိယာကို ကာနာရဏဗိမန်ကြီးစွာကြောင့်နှင့်ကြောင့်ကျင့်ဆွမ်းတော်မူခဲ့သောတကောသိတ္တိအစွမ်းကြောင့်ယတာဘုဒ္ဓတာတကောရှင်သိတ္တိရှင်အကျင့်တစ္ဆာလေးပါတရားသိမြင်ပြားရှင်ကိုတော်မြတ်ကြီးတန်တန်တော်၌ဓမ္မအဝိဇ္ဇာလင်အယိမုလသီတော်1500ကိလေသာတိဟုသောအမိုက်မှောင်သည်နမကြံမကြွင့်ပြည့်ခြင်းမလပြစီရသည်ဖြင့်အလင်းမြပင်ရှိတော်မူတော်ကြီးတန်တန်ဘုဒ္ဓတာတကောရှင်သိတ္တိရှင်အဝိဇ္ဇာလင်အယိမုလသီတော်1500ကိလေသာတိဟုသော အမိုက်မှောင်ခြင်းစင်ထိုတစ္ဆာလေးပါတရားသည့်မြင့်ဖျားရှင်ကိုယ်တော်မြတ်ကြီးအားမေတုတော်တူမြတ်လွင်နှက်တို့ကျင့်ရရန်မြောဖရာတိတော်သည်နမောမင်္ဂလာဆတနာလည်းဥဿံ၌ကြည်စွာကိုရပူဇော်မြတ်တို့ကိုယ်ဝေဆုရွှေရှိခိုးခြင်းသည်အထုညညာမစဲအမြတ်ကွမ်းမဆွမ်းမသွေးဖြစ်ပါ၏အိမေနာဘုဒ္ဓပဏမေနာဤသူဖရာရှင်ယာရှိခိုးခြင်းဖြစ်သောပဏမကုတုဆေရနာကျမိမအောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရန်မြောဖရာတိတော်ဤဟောတုံမာကမအောင်သေးခင်အောင်ကြွေးတင်၍အောင်မြင်ရန်မြော သင်္ဍရာဇင်တရားနာပရိသဘောင်သူတော်ကောင်းတို့၏ရတ္တိစီတတောအချင်းချင်းလူစီရတော်နာသည့်ကောင်းချွချမ်းသာကျက်ဒီမင်္ဂလာထွေထွေသည်ယထေဇာတိယချင်းချင်းလူစီရတော်နာသည့်အတိုင်းတမိတ်သတ္တုထင်းစွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအံလောက်ချီရအောင်ပြီးပြည့်စုံပါစေသတည်းသာသတာတ္တဘုရားရှင်ကိုယ်တော်မြတ်ကြီးကိုဆ िख ောချิญယူပြီးတဲ့နောက်မှ ယနေ့မိမိတို့အားလုံးဒီကိုလုံနိုင်တဲ့အပိုင်းခြားလေးပုံမှန်အယုံပြုတ်ပြေးတော့အမေးရန်ထောင်လွှမ်းတက်ကြွတဲ့မာမဏလေးတွေဟာကိုစီကိုစီမှာရှိကြတယ်ကိုလုံနိုင်တဲ့အလို့တစ်ခုကိုစွန်းနိုင်တဲ့အပိုင်းကိုကဒါလေးတွေကိုလုတ်ไกနေရတဲ့အခါမှာတခုတ်တယောက်ကဆရာလုတ်ရင်လည်းမကြိုက်ပါဘူးကိုကနေ